ောင်းတဲ့သူတွေအပေါ်မှာလည်းကောင်းပါမကောင်းတဲ့သူတွေအပေါ်မှာလည်းကောင်းပါဒါမှကောင်းလာရမှာယိုးသားတဲ့သူတွေအပေါ်မှာယိုးသားပါမယိုးသားတဲ့သူတွေအပေါ်မှာလည်းယိုးသားပါဒါမှယိုးသားမှုဆိုတာရမှာကျမချင်းဟာအကြီးဆုံးပိုင်ဆိုင်မှုအစဉ်အဆက်မပြတ်လှုပ်ဆောင်ခြင်းကယတနာကိုကိုကိုယုံကြည်ခြင်းကအကြီးမားဆုံးတငယ်ချင်းတရားအကောင်းဆုံးသောတိုက်ခိုက်ရေးသမားတွေဟာဒေါသဖြစ်တတ်တဲ့လူတွေမဟုတ်ဘူးတခြားသူတွေကိုဆရာတဆူဖြစ်အောင်လှုပ်ပေးတာကတမာမှုဖြစ်ပြီးတော့မှကိုကိုကိုဆရာတဆူဖြစ်အောင်လုပ်တာကစစ်မှန်တဲ့စွမ်းအားဖြစ်တယ်အချင်းစရိုက်ကိုချမ်းသာကြွယ်ဝမှုကဖျက်ဆီးနိုင်တယ်ငြိမ်နေတဲ့ရည်တွေဟာပို့ပြီးတော့နဲ့တယ်မင်းကိုမင်းလက်ခံလာရင်တလောကလုံးကမင်းကိုလက်ခံလိမ့်မယ်နတ်နေတဲ့ချစ်ချင်းကိုခံစားရတာစီကနေပြီးတော့တန်မာမှုတွေရနိုင်တယ်ငက်ငက်နေနေတယောက်ယောက်ကိုချစ်တာစီကလည်းခွန်အားတွေရနိုင်တယ်ဘုသူတကယတနာပဲလေးချင်မှုကတော့ယတနာတိုက်ကိုဖွဲ့နိုင်တဲ့တော့တချောင်းပဲတခြားသူကိုအောင်နိုင်တဲ့သူဟာတန်မာတဲ့သူဖြစ်တယ်ကိုယ့်ကိုယ်ကိုအောင်နိုင်တဲ့သူဟာကြီးမားတဲ့သူဖြစ်တယ်တခြားသူတွေလွယ်တာတွေလုပ်နေတဲ့အချိန်မှာကိုကခက်ခဲတာတွေလုပ်ပါတခြားသူတွေကသေးတဲ့အရာတွေလုပ်နေတဲ့အချိန်မှာကိုကကြီးမားတာတွေလုပ်ပါမိုင်းထောင်ချီတဲ့ခရီးတစ်ခုကိုခြေလန်းတလန်းနဲ့ပဲစပါလေဘသူကိုမှမယုံတဲ့သူဟာမယုံကြည်ရတဲ့သူလည်းဖြစ်နိုင်တယ်ဘဝဆိုတာတဘာဝတရားနဲ့အစမပြက်ပြောင်းလဲနေတဲ့အရာတွေနဲ့ဆုထားတဲ့စီရီကြီးတခုပဲသူ့ကိုမတွန်းလှန်ပါနဲ့ဝမ်းနည်းမှုတွေဖန်တီးပြီးသားဖြစ်နိုင်တယ်ဒါကတော့ကဘာကျော်တဲ့ဆိုယိုးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့အပိုင်းဆိုယိုးများမဟုတ်ပါဘူးကောင်းမွန်ငြင်းချမ်းစွာအိပ်စက်နိုင်မှုကိုလည်းကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ကတော့ကိုညာနဲ့အောင်ပါ